နည်းနည်းစိတ်ဝင်စားတဲ့ချင်းလေးတခုကိုပြောလိုက်ပါမယ်နော်ရှန်တိုးရှိရင်ရှန်တိုးလေးနဲ့သုံးပေါ့နော်ကျွန်တော်ကတော့ရှန်တိုးနဲ့သုံးလိုက်တယ်ဒါပေမဲ့တခြားမရှိရလို့တခြားဖြီးချင်းလေးနဲ့လှောက်အောင်ရှာပြီးသုံးပေါ့နော်တန်ဖိုးကတော့132မှာ6ရှိတယ်နော်โอเคဒါဆိုကျွန်တော်က transport ချိန်မယ် B flaky ဆိုတော့ scientist key ရ B flaky နော်သူရဲ့ key ရ B flaky ဆိုတော့ကျွန်တော်ကတွက်ကြည့်မယ်နောက်ကိုနော် B plus ဆိုတော့ဒီဘက်ကိုသွားမယ် C ရဲ့ဒီဘက်က B flat ပေါ်သွားမယ်နော် 1 2 -2 ဒီဘက်သွားရင်ကျွန်တော် plus ဖြစ်သွားမှာပေါ့ဒီဘက်သွားရင်တော့ -2 -2 ကိုကျွန်တော်နှိပ်လိုက်ပြီ2 transport ကို transport ကို -2 သွားလိုက်တယ် okay ဟုတ်ပြီစမယ်နော်
အဲ့ဒီအချင်းလေးကိုကျွန်တော်အခုပြောပါမယ်နော်တစ်ခါလေးပြောပြလိုက်ပါမယ်နော်အရှိမာကဒီမဲ့စီကော့လေးကျော့ကော့တွေတော့ရှင်းပါတယ်လွယ်လွယ်လေးတွေကျော့ကျွန်တော်ကလေးတင်ယူနေပါတယ်ပါတယ်ပြောနေကော့တွေလည်းရင်းလွယ်တယ်နှုတ်တွေလည်းအရင်လွယ်ပါတယ်နော်အခုစီကော့တွေကြီးပဲဒါကတော့ရှင်းတယ်စီကော့တွေကြီးပဲကျွန်တော်အစတီးလိုက်တယ်ဒါမို့3 4 1 2 3 4 1 2 3 4 right to လာပြီနော် intro ကမီရေဒိုလောင်းနော်မီရေဒိုလာနော်မီရေဒိုလာစီကော်လေးနဲ့မီရေရအကြွမှာနော်ကြည့်လိုက်မီရေဒိုလာဟိုနော်ပြန်ကြည့်ပါဦးနော်မီရေဒိုလာတာတာတာ1 2 1 2 3 4အားလုံးမဆိုလာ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 အားလုံးမ၈လုံးရှိမယ်ဆိုလာဆိုလာအားလုံးမ၄ခုရှိမယ်နော်ဆူလာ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 ဆူဆူလာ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 ဆူနော်လည်းညွန်လက်ခလေးလေးပဲတော့မယ်နော်မီရေဒိုလာဆူလာဆူလာနော်လက်တန်းလည်းညွန်လက်ခလေးလက်တန်းလည်းညွန်လက်ခလေးလက်မပြီးတော့ဒီပဲလက်ညွန်ဝင်လိုက်တယ်တွေ့လားနော်အဲ့တော့မပြောနော်ကြာပါရွှေလေးဟိုနော်တာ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 လာဒိုမီရေဒိုနော် 1 2 and 3 4 လာဒိုမီရေဒိုလာဒိုမီရေဒိုလာဒိုမီလက်မလက်ညှိုးလက်ကြွယ်လာဒိုမီရေဒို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 အစပြမယ်နော်sorry နောက်ဒီမှာじゃလာလာလာဆိုလာတွေ့လားမသိနော်လာလာလာဆိုလာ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 ဆိုလာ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 ဆိုလာ1ဒီမှာကြည့်လိုက်အောက်မှာနှစ်ချက်နှစ်ကြောင်းလေးတားတယ်အဲ့နှစ်ကြောင်းတားတဲ့ဟာကကျွန်တော်ဗောစီမီကွေပါတယ်နော်လာလာလာဆိုလာလွယ်ပါတယ်ဒါလေလာလာလာဆိုလာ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 ဆိုလာလာတီလာဆိုလာနော်လာတော့မီရေတော့လက်ညိုးပဲခုံမရမှာကျွန်တော်ဒါမို့သွားရတော့လိုက်နော်လက်မလက်ကလေးလာတော့မီရေတော့လာတော့မီရေတော့လာလာဒီလာဆိုလာပြန်ကြည့်ပါမယ်နော်ဒီတင်းနဲ့ပြမယ်เนาะเอาก็จ้ะลวยบลายฤโกจีมะจันลาตี้ซูลวยบาได้ล่ะดิอ่ะลาตะลงติ๊กเฉะเลยลาตี้ซูอะชิมา0ขันได้เผ่าลาตี้ซูลาตี้ฤลาตี้ซูลาตี้ซูลาตี้ฤลาตี้ซูลาตี้ฤRe fa ti re နောက်ခါလေးလုံးတစ်ချက်တွေပဲ Re fa ti re la ti la so ဖြည်းဖြည်းလေးပြတော့မယ်နော် La ti so D minor ti re လက်တန်းကြားထားနေလက်ညှိုးသွားလိုက် Re fa ti re la ti la so do နော် do လို့ချပါနော် do so do so do do so do so ရှမ်းဒိုးလေးပေါ်လာတာလေးနော်အတန်လေးကအဲ့မှာလှမှာဒိုဆိုကျွန်တော်ကမတီးလေကြာဒီမှာသူ့တန်ထွက်ပြီးသားသူ့ထွက်ပြီးသားဒါပေမဲ့ကျွန်တော်ကဟိုတီးပြလိုက်တယ်ဆိုတော့တချို့ရှမ်းတော့မပါလို့ရှင်အဲ့ဒါလေးနဲ့တီးလိုက်ရလေဒိုဆိုဒိုဆိုဒိုဒိုဆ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 ိုဒိုဒိုဆိုဒိုဆိုလွယ်ပါတယ်စီကော်လေးကြီးပဲကျွန်တော် intro ပြန်တီးပြမယ်စတယ် 1 2စီကော်လာပြီနော်ဒါလည်းစီဒါလည်းစီအဲ့ဒါစီဒါပြီဒါပြီတုံးဆူတုံးဆူတုံးတုံးဆူတုံးဆူโอเคเนาะအဲ့ intro ပြီးပြီเนาะနောက်ခါကျတော့ရှမ်းယူမကမီရီဒိုလာမီရီဒိုလာဦးစီတာမီရေ
အကြွမှာရေရနော်မီရေဒိုလာဆိုမီဆိုပြန်ပြမယ်နော်မီရေဒိုလာဆိုမီဆိုဆိုမီဆိုအကြွလေရတယ်ဆိုမီဆိုအဲ့လိုအကြွလေဒီလိုရတယ်မီရေဒိုလာဆိုမီဆိုဖြောက်မီဆိုဒိုဒီလာ C7 လေးပါလားပဲကျွန်တော်ပြောဥပါတယ် C7 ကိုဒါ C ကော့ဟုတ်ပြီ C ကော့ကိုအကြီးကလည်းမဲ့ဒိုမီဆိုဒိုဟုတ်ပြီအဲ့ဒါပြန်ပြောလိုက်မှမသိမှာဆိုတော့เนาะတီးပြီးသားတော့ဖြစ်မှာပါဒါလေးဒီဘက်ရွှေ့လိုက်တော့ C major 7ဒီဘက်တက်လိုက်မယ်เนาะ C7 C C7 အဘတော့တက်မယ်เนาะဟုတ်ပြီเนาะအဲ့မှာ Mi re do la so mi so တီးပြမယ်ဟုတ်ပြီလက်တန်းလက်ညှိုး Mi so do ပြမယ်เนาะ Mi re do la လက်ညှိုးဆိုမီဆိုစီမံစီဆဲမစီကောနဲ့ဒီလေနားထောင်လို့တော့ကောင်းပါဒါပေမဲ့ကျွန်တော်စီဆဲမန်တန်လေးထွက်လို့ထည့်ပစ်လိုက်တာတိတ်တော့မသိတာပါဘောနော်ဒါပေမဲ့စီဆဲမန်လေးထည့်ပို့ကောင်းတာပါနော် sorry la la f ကောနော်မီဆိုဒိုဒီလာနော်ဒီကြည့်သွားလိုက်ပြီနော် re re mi re la ti do re ဒါမို့လဲတော့လေရေမီမှာကြောက်ရေမီရေလာနာနာဒါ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 Re mi re sorry re mi re la la nyu la khle la tan la nyu la nyu la khle la jwe do ti la ma ka de mi fa so hou bi ai ma jwe ji lai la ma le semi break a pye le so ma le a pye le a la le da ma le ti le ya la wo la nyu tha naw song tong nyin ne ha le la nyu tha no mi mi so do ti la a le ya no mi fa soมีฟาโซเอาเลยแท้เลยอ่ะไอ้ที่ตัวมั้ยเนาะเดี๋ยวไปได้ยังล่ะถ้าคนดีพี่ตาอินโทรมาดีพี่ตาเนาะอะดีพี่ตาdown and boga re fa ti re la ti la so do so do so do do so do so da bi bi da a so ai ti bai long a bai long o pyan ti pya ma a ti khu long da the ti ya no the lo ya le kaisa ma ji เนาะเอาล่ะตามไปพี่รออัศลี20บาร์ดิอัศลี20บาร์ดรีพีทอีกรอบเปลี่ยนตามไปโอเคเนาะอะล่ะไปเนาะอะล่ะที่ยาไปเนาะอ่าแล้วก็ B ไบท์คอร์ดบอตัวก็เนาะตัวก็တော့เบทุ่งญันโอซีตันมีลาโซโซมีโซเนาะปะไปเนาะมีลาโซโซมีโซโดตีเรโดเนาะมีลาโซso mi so do ti re do la mi so โอเคเนาะဖြည်းဖြည်းလေးစီကော့တွေကြွတူလားပြီးစီပါတော့ကြွကြည့်လိုက်တကော့တပါးနှပါး3 4 5 6 9 10အားလုံးမ10ပါးဒီစီကော့တွေကြွပဲအဲ့ဒါဒီဘက်ကလွတ်တောင်းထားလိုက်ရတယ်เนาะအဲ့ကျတော့မီလာဆို so mi so โอเคเนาะလွယ်ရယ်เนาะလက်ကလည်းမီလာဆို so mi so ပြပြမယ်မီလာဆို so mi so do ti re do เนาะdo ti re do mi do ti re do mi fa so dre တွေ့လားတူတာလေးပြန်မီလားဆိုမီလားဆိုနဲ့ဆိုမီဆိုဆိုမီဆိုအရှိန်အောင်လေးလွဲတော့တာပဲရှိတယ် do ti re do do ti re do တူပဲမီမီဖာဆိုအဲ့ဒီပြန်သွားမယ်နော်2 4 6 8 C ကော့တွေကြည့်တယ်သွားတယ်ဘာတွေအကုန်လုံးကျွန်တော်ဒီပြန် B တင်မှာပါပဲနဲ့ဒီမယ်1 2 3 4 1 2 3 4 1 2 3 4 1
1 2 3 4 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 ဒီနော်အဲ့ဒါကပါပိသားတွေပဲကျွန်တော်ပြန်ပါရယ်နော်အကုန်လုံးတိုဆိုတိုဆိုတိုတိုဆိုတိုဆိုโอเคနော်ပါပိသားတွေပြန်လာပြီးဆိုလိုဒီ A တစ်ခုလုံးကိုပြန်တီးမယ်ဆိုသိအောင်လို့ဆိုလို A လို့ရေးပြလိုက်တယ်ဘာမှကျွန်တော်ထည့်မထားဘူးနော်အဲ့ကျွန်တော်ဆိုလိုတော့ဂီတာနဲ့တီးချင်တီးချင်ကြိုက်တာနဲ့တီးပါနော်တခြားပလေနဲ့တီးလည်းတီးပါပြောပြန်လာမှာเนาะဟိုဘက်ပြန်လာမှာပြည့်အချင်းအဲတော့တောင်ရံရေတကောစီထားတယ်ကောင်းမြင်တဲ့ဆန်လေးမောချမ်းဘုံဝရဲ့အမေလာမျိုးစုံဟောတာတော်ရှင်ဟောလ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 ာတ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 ာဒီမှာပြထားတယ်เนาะလာဒီဆိုလာဒီရင်းအဲ့ဒါပြန်ပြီးမယ်အဲ့ဒါလည်းတိတ်မှာအနာဆုံးပါသိပြီနော်ဖျောက်နေတယ်ဖျောက်နေတယ်မင်းနော်ဖေးအောင်နဲ့တင်းသွားတယ်โอเคဒါပါပဲเนาะအဲ့ဆိုရင်ကျွန်တော်ဒီသချင်းလေးရတော့လွယ်ပါတယ်ရှမ်းရုံမှာအိုကြည့်တယ်